မင်္ဂလာပါမြင့်ချနာတဲ့င်းချာနယ်ရဲ့ရေဒီယိုအစီအစဉ်ကနေကြိုဆိုလိုက်ပါရစေဒီကနေ့မတ်လ29ရက်နေ့နောက်ဆုံးရရှိထားတဲ့ကချင်ပြည်နယ်သတင်းတွေကိုနားဆင်ကြားရမှာဖြစ်ပါတယ်တနိုင်းမြို့နယ်ထဲကပင်နဲ့နဲ့ရှင်လုံကျေးရွာကြားမှာတပ်ချင်းဖို့လာတဲ့စစ်ကောင်စီတပ်သားတွေကို KIA ကမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်မုံမောက်မြို့ကစစ်ကောင်စီခမာရ43ခွန်တပ်ကနေပြည်သူတွေနေထိုင်တဲ့ကြောက်စခန်းကျေးရွာအုပ်စုဘက်ကိုလက်နက်ကြီးတွေနဲ့နှစ်နာရီကြာကြာရန်တမ်းပစ်ခတ်ခဲ့ပါတယ်စံပြောင်ကျေးရွာမှာစစ်ကောင်စီကအပြင်ထွက်သွားလာချင်းတွေကန်တက်ထားတာကြောင့်ဒေသခံတွေအခက်ကြုံနေကြရပါတယ်။စတဲ့တည်င်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကချင်ပြည်နယ်တနိုင်းမြို့နယ်ပင်နဲ့နဲ့ရှင်လုံကျေးရွာကြားမှာလူလဲဖို့လာတဲ့စစ်ကောင်စီတပ်သားတွေကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီကနေ့မနက်၈နာရီမှာမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။တရုံကျေးရွာဘက်ကနေခြေလင်းနဲ့တပ်ချင်းဖို့လာတဲ့စစ်ကောင်စီတပ်သားတွေကို KIA ကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးတဲ့နောက်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့တယ်လို့ဒေသခံတဦးကမချင်းနာတဲ့ channel ကိုပြောပါရယ်ပနက်ကရှင်လုံကျန်ရတော့ပနက်နဲ့ရှင်လုံရွာကြားမှာဖြစ်တာတရုံကနေစစ်ကြောင်းအလဲလဲလှုပ်တဲ့အတချင်းတွေနဲ့ဖြစ်တာခြေလင်းနဲ့ဟုတ်တယ်မိုင်းဆွဲတိုက်ခိုက်ပြီးအပြန်အလှန်ပြန်ပစ်ကြတာသူတို့ကတနိုင်းဘက်ပြန်တက်သွားပြီအဲ့ဒီစစ်ကောင်စီခြေလင်းစစ်ကြောင်းဟာအင်အား50ဝန်းကျင်လောက်ရှိပြီးတနိုင်းသွားတဲ့လမ်းပေါ်ကစစ်ကောင်စီတပ်စခန်းကိုလုံခြုံရေးယူနေတဲ့စစ်ကောင်စီတပ်သားတွေကိုလည်းမတ်လ25ရက်နေ့မနက်ပိုင်းကကချင်လွတ်လပ်ရေးတပ်မတော် KIA ကနေမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။ဗမောခရိုင်မူမောင်မြို့နယ်မှာမနေ့ကစစ်ကောင်စီရဲ့ခမရ43ခွန်တပ်ကနေကြောက်စခန်းကျေးရွာဦးစိုးဘက်ကိုညနေ9နာရီခွဲအချိန်လောက်ကနေလက်လက်ကြီးတွေနဲ့နနာကြီးကြောကြာရန်တမ်းပစ်ခတ်ခဲ့တယ်လို့သိရပါဗျ။မနေ့ကဗမော်မြို့ထဲမှာစစ်ကောင်စီစစ်ကားမိုင်းဆွဲတိုက်ခိုက်ခံခဲ့ရတာကြောင့်အခုလိုရန်တမ်းပစ်ခတ်တာဖြစ်နိုင်တယ်လို့ဒေသခံအမျိုးသားတဦးကသုံးသပ်ပြောဆိုပါဗျ။မနေ့ဗမော်မြို့ကလည်းရိုဘတ်တောင်ဆောင်ကမနေ့ကဗမော်ပဲမိုင်းခွဲပေးလိုက်လို့ထင်တယ်။လက်လက်ကြီးတွေရန်တမ်းပစ်ပေးတာရွာကလူတွေတော့ဘာမှမဖြစ်ဘူး။မနေ့ညက9နာရီခွဲကနေ9နာရီအထိကြားနေရတယ်။မိုးမောက်မြို့နယ်ကြောက်စခန်းကျေးရွာအုပ်စုဘက်မှာပေါ့လက်လက်ကြီးကြီးကရွာနောက်ဘက်တွေကြားတယ်လို့ပြောတယ်။ဒါအပြင်ပမော်မြို့ထဲမှာမနေ့မနေ့ပိုင်းကပောက်ကွေးမှု3ချိန်ဖြစ်ပွားခဲ့ပြီးမိုင်းပောက်ကွေးမှုကြောင့်စစ်ကောင်စီကားတစ်စီးမိုင်းထိမှန်ခဲ့ပြီးတော့အရက်သားတူဦးသေဆုံးပြီးဒဏ်ရာရရှိသူတွေလည်းရှိခဲ့တယ်လို့ညနေပိုင်းမှာလည်းမိုင်းတစ်လုံးထပ်မံပောက်ကွေးခဲ့တယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်။ပူတောင်မြို့နယ်စွန်ပီယန်ကျေးရွာအတွင်းမှာစစ်ကောင်စီဘက်ကအပြင်ထွက်သွားလာချိန်တွေကိုကန့်တတ်ထားတာကြောင့်ဒေသခံတွေအခက်ကြုံနေရပါတယ်။စွန်ပီယန်ဒေသခံတွေအနေနဲ့ကျေးရွာအတွင်းမှာသာနေထိုင်နေရပြီးအခင်းလုတ်ကင်စားတော့လို့မရသေးတဲ့အပြင်မနေ့6နိုင်ကနေည6နိုင်အချိန်ထိကန့်တတ်ထားတာတွေရှိတယ်လို့ဒေသခံတဦးကမင်းချနာတဲ့င်းချာနယ်ကိုပြောပါတယ်။ဒီရောတဲမှာတော့ဒီလိုပဲပြောလို့မရပါဘူး။ဆောင်းနေဆောင်းရခိုးခိုးပွားလို့ဒီရတဲ့ဘို့6နိုင်ည6နိုင်ဘို့လို့ဒီကန့်တော့ဒီမှန်ကျော်ဘို့တောင်းရောက်တဲ့ခုတွေနဲ့တောင်းရောက်ခုချင်းကိုယ်ကမြောက်လို့ဒီအမီထားရမြောက်ပိုင်းအမျိုးကကျေရှိရပါဘူး။ဒါအပြင်ရွာအတွင်းကနေဘယ်ကမှသွားလို့မရတဲ့အပြင်တောက်တုံးရေပိုက်သွားပြင်တာမျိုးတောင်လှုပ်လို့မရတာကြောင့်ရေအခက်အခဲနဲ့ကြုံနေရတယ်လို့လည်းဒေသခံကဆက်လက်ဆိုပါတယ်။တောက်ရေရွာမှာရေပိုက်နဲ့တွေ့ထားတဲ့ရေကမဟုတ်ရွာကနေပြမိုင်းတော့ဝေးလို့အဲ့ဒါလည်းဒီပိုက်ပြီးပေါ့အဲ့ဒါရေမတော်ခံတဲ့ရေကမှအခက်ကြီးရှိရပါဘူး။လက်ရှိအချိန်မှာဒေသခံတွေအနေနဲ့အတင်းတော်နဲ့အဖွဲ့အစည်းတွေကနေထောက်ပံ့ပေးထားတာတွေကြောင့်စားဝတ်နေရေးအတွက်အခက်အခဲမရှိသေးပေမဲ့ထောက်ပံ့တာတွေမရှိတော့ရင်တော့စားဖို့တောက်ဖို့ခက်ခဲလာမှာကိုစိုးရိမ်နေကြပါတယ်။စွန်ပီယန်ကျေးရွာနဲ့အင်စီယန်ကျေးရွာတို့မှာအကြမ်းဖက်စစ်ကောင်စီနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့တိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်ဒေသခံတွေဟာဘေးလွတ်ရာကိုတလားကျော်ကြာသိမ်းရှောင်ခဲ့ရပြီးကချင်ငင်းချမ်းရဲ့အကျိုးတော်ဆောင်အဖွဲ့ PCG နဲ့ဗာရာရေးခေါင်းဆောင်တွေရဲ့ညှိနှိုင်းဆောင်ရွက်မှုတွေကြောင့်ပြီးခဲ့တဲ့မတ်လ21ရက်နေ့ကစတင်ပြီးကျေးရွာအတွင်းပြန်လည်နေထိုင်ခဲ့ကြတာပဲဖြစ်ပါတယ်။မြချနာတဲ့င်းချာနယ်ကတင်ဆက်တဲ့ရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်းလာနေကနေတောက်ကြနေအထိည8နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကြောင့်စောင့်မျှော်နားဆင်နိုင်ပါပြီ။အချင်းပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမချင်းနာသတင်းချာနယ် App Facebook စာမျက်နှာ Website နဲ့ YouTube တို့ကနေလည်းစောင့်မျှော်နားဆင်နိုင်ပါပြီ။